ထိုအခါယေရှုကတင်တို့သည်ငါ၏ဒေသနာ၌တည်လင်ငါတပည့်အမှန်ဖြစ်ကြ၏တမန်တော်ကိုလည်းသိကြသဖြင့်ထိုတရားသည်တင်တို့ကိုလွတ်လိမ့်မည်ဟုယုံကြည်သောယူဒလူတို့အားမိန့်တော်မူ၏ယူဒလူတို့ကလည်းငါတို့သည်အာဗြဟံမျိုးဖြစ်ကြ၏အဘယ်သူထား၌တခါတရားမျှကြုံမခံကြလွတ်လိမ့်မည်ဟု၍တင်သည်အဘယ်သို့ပြောဆိုသည်ဟုမေးမြန်းကြ၏ယေရှုကလည်းငါမှန်ကန်ဆိုသည်ကားဒူးဇက်ကိုပြုသည်မြတ်သောသူတို့သည်ဒူးဇက်၏ကျွံဖြစ်ကြ၏ကျွံသည်ကားအိမ်၌အစင်မြဲနေသည်မဟုတ်တားမူကားအစင်မြဲနေ၏ထိုကြောင့်တားသည်တင်တို့ကိုလှုပ်လျင်တင်တို့သည်ဧကမှန်လွတ်ကြလိမ့်မည်တင်တို့သည်အာဗြဟံအမျိုးဖြစ်ကြသည်ကိုငါသိ၏သို့တော်လည်းငါ၏ဒေသနာသည်တင်တို့၌တည်နေရာကိုမရသောကြောင့်တင်တို့သည်ငါကိုတန်တော်ငါရှာကြံကြ၏ငါသည်ငါခမည်းတော်ထံ၌မြင်ခဲ့ပြီးသည့်အတိုင်းဟောပြော၏တင်တို့သည်တင်တို့၏အဘထံ၌မြင်ခဲ့ပြီးသည့်အတိုင်းပြုကြ၏ဟုမိန့်တော်မူ၏ထိုသူတို့ကလည်းအာဗြဟံသည်ငါတို့အဘဖြစ်၏ဟုဆိုကြ၏ယေရှုကလည်းတင်တို့သည်အာဗြဟံ၏သားမှန်၏အာဗြဟံ၏အကျင့်ကိုကျင့်ကြလိမ့်မည်ဖျားသခင်ထံတော်၌ကြားရသောတစ္ဆာတရားကိုတင်တို့အားဟောပြောသောသူသည်ဟုသောငါကိုတန်သောမှာတင်တို့သည်ယခုရှာကြံကြ၏အာဗြဟံသည်ထိုနည်းတူကျင့်သည်မဟုတ်တင်တို့သည်တင်တို့အဘ၏အကျင့်ကိုကျင့်ကြ၏ဟုမိန့်တော်မူ၏ထိုသူတို့ကလည်းငါတို့သည်မြောက်မှထားသောအမျိုးမဟုတ်ဖျားခင်သည်ဟုသောငါတို့အဘတပါးသည်ရှိတော်မူသည်ဟုဆိုကြ၏ယေရှုကလည်းဖျားသခင်သည်တင်တို့အဘအမှန်လင်တင်တို့သည်ငါကိုချစ်ကြလိမ့်မည်အကြောင်းမူကားငါသည်ဖျားသခင်အထံတော်မှထွက်ကြွရောက်လာ၏ကိုလိုလျောက်လာသည်မဟုတ်ဖျားသခင်သည်ငါကိုဆေလွတ်တော်မူ၏အဘယ်ကြောင့်ငါစကားကိုနားမလည်ကြသနည်းငါ၏ဒေသနာကိုနားမခံမယူနိုင်သောကြောင့်သာတင်တို့သည်ငါစကားကိုနားမလည်ကြတင်တို့သည်တင်တို့အဘသည်ဟုသောမာနမှဆင့်သက်ကြ၏တင်တို့အဘ၏အလိုတို့လည်းလိုက်တတ်ကြ၏မာနသည်ရှေးဥစွာမှစ၍လူအသက်ကိုတတ်တော်သူဖြစ်သူ၌တစ္ဆာတရားမရှိသောကြောင့်တစ္ဆာတရား၌မတည်မနေသူသည်မူတာစကားကိုပြောသောအခါမိမိပဂတိအတိုင်းပြော၏မူတာစကား၌ကျင်လည်သောသူဖြစ်မူတာ၏အဘလည်းဖြစ်၏ငါသည်တစ္ဆာစကားကိုပြောသောကြောင့်တင်တို့မယုံကြငါ၌ပြည့်ရှိကြောင်းကိုတင်တို့တွင်အဘဲသူဖော်ပြသည်။တစ္ဆာစကားကိုငါပြောသည်မှန်၏အဘဲကြောင့်တင်တို့မယုံကြသည်ဖျားသခင်နဲ့ဆက်ဆိုင်သောသူသည်ဖျားသခင်စကားတော်ကိုနားထောင်တတ်၏။သင်တို့သည်ဖျားသခင်နဲ့မဆက်ဆိုင်သောကြောင့်နားမထောင်ကြဟုမိန့်တော်မူ၏။ယူဒလူတို့ကလည်းသင်သည်ရှမာရိလူဖြစ်၏။နတ်ဆိုးဆွဲသောသူလည်းဖြစ်၏ဟုငါတို့ပြောသောစကားသည်လျှောက်ပတ်သည်မဟုတ်လောဟုဆိုကြ၏။ယေရှုကလည်းငါသည်နတ်ဆိုးဆွဲသောသူမဟုတ်ငါခမည်းတော်ကိုချီးမြှောက်၏။သင်တို့သည်ငါကိုရှုတ်ချကြ၏။ငါသည်ကိုယ်ပုံအသေးကိုမရှာငါ၏ဘုံအသေးကိုရှာ၍စီရင်တော်မူသောသူရှိသည်။ငါမှန်ကန်ဆိုသည်ကားငါစကားကိုနားထောင်သောသူသည်တေခြင်းနှင့်အစင်မပြတ်ကင်းလွတ်လိမ့်မည်ဟုမိန့်တော်မူ၏။ယူဒလူတို့ကလည်းသင်၌နတ်ဆိုးဆွဲသည်ကိုယခုငါတို့သိကြ၏။အာဗြဟံမှစ၍ပရောဖက်တို့သည်တေလွန်ကြပြီ။တေမူကားငါစကားကိုနားထောင်သောသူသည်တေခြင်းနှင့်အစင်မပြတ်ကင်းလွတ်လိမ့်မည်ဟုဆိုပါသည်တကား။ငါတို့ဘအာဗြဟံထက်သင်သည်တာ၍ကြီးမြတ်သလားသူသည်တေပြီပရောဖက်တို့လည်းတေကြပြီသင်သည်အဘယ်သို့သောသူ၏အယောင်ကိုဆောင်သနည်းဟုဆိုကြ၏ယေရှုကလည်းငါသည်ကိုယ်ကုန်ကိုပြလျင်ငါကုန်သည်အချီးနှီးဖြစ်၏ငါခမည်းတော်သည်ငါကုန်ကိုထင်ရှားစေတော်မူ၏ထိုဖျားသခင်သည်ငါတို့၏ဖျားဟု၍သင်တို့ခေါ်ဝေါ်တတ်ကြ၏သို့တော်လည်းထိုဖျားသခင်ကိုသင်တို့မသိကြငါမူကားသည်ငါမသိဟုငါဆိုလေတင်တို့ကဲ့သို့မူတာတုံးသောသူဖြစ်လိမ့်မည်ထိုဖျားသခင်ကိုငါသိဖျားသခင်စကားတော်ကိုလည်းနားထောင်၏တင်တို့အဘအာဗြဟံသည်ငါကြွလာမည်အချိန်ကာလကိုမျှော်မြင်ခြင်းငှာအလွန်အလိုရှိ၏မြည်ရသောအခါဝမ်းမြောက်ခြင်းသို့ရောက်သည်ဟုမိန့်တော်မူ၏ယူဒလူတို့ကလည်းတင်၏အသက်သည်အနှစ်50မြောက်မရှိဘဲလျက်တင်သည်အာဗြဟံကိုမြင်လေပြီတကားဟုဆိုကြ၏ယေရှုကလည်းငါမှန်ကန်ဆိုသည်ကားအာဗြဟံမဖြစ်မီငါဖြစ်၏ဟုမိန့်တော်မူ၏ထိုအခါကိုတော်ကိုကဲနှင့်ပြစ်ပေါက်ခြင်းငှာကြောက်ခဲတို့ကိုကောက်ယူကြ၏ယေရှုသည်တိမ်းရှောင်၍ထိုသူတို့အလယ်၌
ရှောက်သွားပြီးနင်ဗိမ္မာန်တော်မှထွက်ကြွတော်မူ၏။